လိမ့်မယ်ဆိုပျောက်ပါမယ်ဒုနာခါနာနေသူများလိမ့်ကြည့်ခွဲလေဖြတ်ကြီးပေါင်းတဲ့သူရဲ့ခြေလက်ထုံကျင်နာတွေသက်သာအစ်စ်မြေအကျော်ညက်တာကိုသာသာယာယာလိမ့်လိုက်ခွဲကြံတွင်မှာကြောက်ငကားနဲ့ပြောကြမယ်တနေ့သုံးချိန်လိမ့်ရမယ်အသားရဲ့စိတ်ဝင်ပွလိမ့်မယ်အသက်ရွယ်လေးရလာရင်နာကျင်တတ်တဲ့သီသားကွယ်အဝတ်ပါလေးနဲ့အစီးနောင်ကသေချာဖုံးအုပ်ပေးရမယ်စိတ်ရှင်လန်းကဝေဒနာတွေကင်းဝေးရွယ်ကိုယ်လက်တွေလည်းပေါက်ပါတယ်ဇက်ကြောနောက်ကျောလေးပဲနာအပေါင်းမှာစေးစွမ်းထက်စွာစိန်ဝင်လို့ကြောင်နဂါးနဲ့တတ်တာသမိုးလိမ့်ပါနော်ကွယ်ပျောက်ကင်းပါမယ်လိမ့်ပါနော်ကွယ်ပျောက်ကင်းပါမယ်အစင်မြင့်အထူးထုတ်စေးစွမ်းရဲ့မြင်မြင်သာသာသားတဲ့စိန်ဝင်သာသာယာယာပွလိမ့်ခွဲကြံတွင်မှာကြောင်နဂါးနဲ့ပြောကြမယ်ကြံတွင်မှာကြောင်နဂါးနဲ့